ချူမရင်းနဲ့ခက်ခဲဖြစ်လာရင်အစာပြန်ချပါစေတီတာမိမိကိုအာရုံပြုအာရုံလေးကိုစူးစီးပြုလို့ဘောလေးကိုတွေ့ရင်လေးလာတော့တာခက်ခဲဖြစ်နေတဲ့အခါမှာအစာပြန်မစားဘဲနဲ့စုံလို့ပါလေ။ဘုရားတို့ကမတွေ့တိုင်းအစာပြန်ပြီးတော့တွေ့ပြီးကိုစဉ်းစားပါလေ။ရှိကမတွေ့ဉာဏ်မဖြစ်ရင်ဘုရားမှာခက်ခဲဖြစ်နေပါဘူး။အဲဒါဆိုစာပြစာပါ။ဘူရင်တို့ချင်းတင်းရင်မာရင်ပြုတ်ချင်းဘောရကူကိုမတွေ့ရင်အစာပြစာပါ။မိမိစိတ်ဓာတ်မှားနေလို့မတွေ့တာပါမရှိလို့မတွေ့တာပေါ့ကိုမရုပ်ဘောရနေရာအချိန်တိုင်းရှိလို့မိမိကတဏီမှားနေလို့စိတ်ရတာနဲ့ဆောင်ကြည့်ရမယ်အားဆိုင်ရင်အားနည်းလျှော့ပြန်လို့နေပြတိပြန်ထားအာယုတ္တရှင်စူးစမ်းမှုလုပ်ရမယ်စသည်ဖြင့်ကိုယ်ပကတွင်ပြီးပြန်ပြင်ရပါလိမ့်မယ်ညောင်းညာခက်ခဲနေစိတ်တို့လွတ်တတ်တယ်တို့လွတ်တဲ့စိတ်တွေကိုဖြေလျှော့ရတယ်ညောင်းနေနားရဲခိုက်တယ်ဆိုတာသဘာဝတရားတွေပဲပူရင်တည်ရင်တို့ချင်းတွေအာကောင်းလာလို့ညောင်းလာညာကိုက်လာဖြစ်လာအဲ့လိုလေးနေနှလုံးသွင်းပြရတယ်ဝေဒနာပေါ်တော့မှဝေဒနာကိုစိတ်အေးနဲ့လေ့လာမယ်ဝေဒနာဖြောက်ချင်စိတ်နဲ့ရှိရတာပေါ့ကြောချင်စိတ်နဲ့ရှိရတာတတိယမိလိလာရဲ့စိတ်နဲ့ရှိပါမယ်